အားလုံးပဲမင်္ဂလာပါဒီနေ့မှာတော့တိုကျိုမြို့ခိဘဗန်ဂျန်မှာကျင်းပပြုလုပ်တဲ့တိုကျိုမြန်မာတကြံပွဲတော်ရောက်ရှိနေရဖြစ်ပါတယ်ဒီနေ့မှာတော့မြန်မာအစားအစာတွေကိုစားတဲ့ဘလော့လေးကိုရိုက်ပြသွားမှာဖြစ်ပါတယ်ကျွန်တော်တို့ဒူလိုက်ခဲ့ပါအောင် Let's go大度စားပြီးတော့ဘိုက်တော်တင်းသွားပါပြီအခုပြန်လိုက်ပါအောင်မယ်အားလုံးပဲဘိုက်ပါ